ရန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ဖျဲဆိုင်တောင်သူတွေတရုတ်ဖျဲမျိုးအစားကိုရီးယားဖျဲမျိုးပြောင်းလဲဆက်ပြိုးနေရလို့ဆိုတဲ့သတင်းဖြစ်ပါတယ်ပြည်ရင်းဖျဲဆိုင်တောင်သူတွေအနေနဲ့ရမန်နေကစားပြီးတရုတ်နိုင်ငံကတင်သွင်းတဲ့ဖျဲမျိုးနေရာမှာကိုရီးယားနိုင်ငံကတင်သွင်းတဲ့ဖျဲမျိုးနဲ့အစားထိုးပြောင်းလဲဆက်ပြိုးလာတယ်လို့သိရပါတယ်ရခင်ကတရုတ်နိုင်ငံမှာတင်သွင်းတဲ့ဖျဲမျိုးကိုသာအဓိကထားဆက်ပြိုးကြရမှာရမန်နေဖျဲဆိုင်ရာဒီမှာစားပြီးကိုရီးယားမျိုးကိုစမ်းသပ်ဆက်ပြိုးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်တရုတ်နိုင်ငံကတင်သွင်းတဲ့ဖျဲမျိုးကစိုက်ပျိုးစရိတ်ကြီးမြင့်ခြင်းအရေးအသွေးနဲ့အထွန်းအောင်ကြဆင်းခြင်းတို့ကြောင့်တောင်သူတွေအရှုံးပေါခဲ့လို့အစားထိုးပြောင်းလဲစိုက်ပျိုးခဲ့ရခြင်းဖြစ်ပါတယ်။လက်ရှိမှာတောင်ကိုရီးယားနိုင်ငံမှာထိုက်ရိုက်တင်သွင်းတဲ့မဲခေါင် F1 Macron 709မျိုးကိုပြီးခဲ့တဲ့ဇူလိုင်လကစပြီးတောင်သူတွေကိုရောင်းချပေးနေခြင်းဖြစ်ပါတယ်။မဲခေါင် F1 မျိုးကမျိုးရိုးဗီဇာမှန်ကန်ခြင်းအသေးကြီးထွားမှုနဲ့အရေးတူညီခြင်းရာသီဥတုတန်ခံနိုင်ရည်ရှိခြင်းအစိုးရကောင်းမွန်ခြင်းအဝေးတင်ပို့ခံနိုင်ခြင်းတို့ကြောင့်ပြည်ပစီကွယ်အထွေမြန်နယ်ပန်းလှကြောင်းလုပ်ငန်းရှင်တွေကဆိုပါတယ်ကိုရီးယားဖျဲမျိုးများကိုနှိပ်ပြီးတော့မှုပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတွင်စမ်းသပ်ဆက်ပြုအောင်မြင်ခဲ့ပြီးရန်ကုန်နဲ့မန္တလေးစီကွယ်အပြင်ထိုင်းနိုင်ငံကိုပါတင်ပို့နေကြောင်းလည်းသိရပါတယ်ရှင်